တဲ့ TV Paint file animation template ဒီ TV Paint file လေးကို download မဆွဲခင်အရင်ဆုံးပို့ဆက်မှာရှိတဲ့ antivirus တွေပါတယ်ရှိရဆိုရင်ပထမဆုံးအကုန်လုံးခဏပိတ်ပေးထားပါနော်။ဘာလို့ဆိုတော့သူတို့ကများသောအားဖြင့်ဒီ TV Paint file ကို virus လို့ယူဆကြပြီးတော့ဖြတ်ပစ်တယ်လို့အဲ့ဒါကြောင့်မလို့ပါရှင်။အဲ့တော့ TV Paint file ကိုပထမဆုံး download ဆွဲလိုက်မယ်နော်။ဒီလို download ဆွဲလို့မဖွင့်လို့ဆိုရင် open file new tab ဆိုပြီး download ဆွဲပါ။ဒီလိုရောက်လာပြီဆိုရင် download လို့ပြောလိုက်မယ်။ download anyway လို့ပြောပါ။အဲ့ဆိုရင်သူ download ဆွဲပေးနေပါလိမ့်မယ်နော်။ခဏလေးစောင့်ပေးပါ။ Okay download ပြည့်သွားပြီဆိုရင်တော့ဒီလိုပြတယ်ဒါကျွန်မစီမှာantivirus ကိုတွင်းထားလို့ပေါ့နော်အဲ့တော့သူ့ရဲ့ဘေးနားကဒီ icon ကြီး delete ကိုသွားနှိပ်နေနော် delete ကိုနှိပ်လိုက်ဒီ file ကိုဖြတ်သွားလိမ့်မယ်အဲ့တော့သူ့ဘေးနားဒီ icon ကြီးရှိရင်ပေါ့နော်အဲ့ကောင်လေးနှိပ်လိုက်ပါအဲ့မှာ continue download လို့ပြောလိုက် continue download လို့ပြောလိုက်ရင်သူကဆက်ပြီး download လုပ်ပေးလိမ့်မယ်နော်ခဏလေးစောင့်ကြည့်လိုက်ပါနော်အဲ့တော့ down လို့ပြရတယ်နောက်ဆုံးဒီလို folder ပုံလေးပေါ်လာပြီသူ့ပုံကိုသွားတင်ရင် folder ပုံလေးပေါ်လာတယ်အဲ့ချိန်ကျရင်အဲ့ folder လေးကိုနှိပ်လိုက်ပါအဲ့ဆိုသူခုန download ဆွဲတိုင်းနေအောင်ရောက်သွားလိမ့်မယ်နော်ရောက်သွားပြီဆိုရင်ဒီမှာ TV Paint animation turn to vgen 0.16 ဆိုတဲ့ file လေးပေါ့နော်ကျမတို့ဒီမှာအရင်က download ဆွဲထားဖို့ပြီးသားမို့လို့နော်အဲ့လိုပေါ်ပြီဆိုရင်အဲ့ကောင်မျိုးကိုဘာလုပ်ရမလဲဆိုရင် double click ခေါက်လိုက်ပါsorry sorry နော် double click မခေါက်ဘူးနော်မခေါက်ဘဲနဲ့ right click နှိပ်ပြီးတော့သူကဘယ်လိုပြောမလဲဆိုရင် run as administrator ဆိုတဲ့ဟာနဲ့ဖွင့်ပါနော်အဲ့ကကြတော့လာမေးလိမ့်မယ်ဒါကကျွန်မစီမှာprotection ပေါ့နော် virus scan software တွေကတော့သူကအဲ့လိုလာပြတာ virus မဟုတ်ဘူးနော်အဲ့တော့သူတို့က virus အနေနဲ့ရှောက်တက်မှတ်လိုက်တာပေါ့နော်ဒီမြင်နေမှာ file TV Paint file တို့မသိ virus application อ่ะเนาะ more info ဆိုတာမျိုးပြလာလိမ့်မယ်အဲ့မှာ don't run and run anyway လို့ကျွန်တော်တို့ဒါကို install လုပ်ချင်တာမလားကိုထည့်မှာပေါ့နော်ဒါပေမဲ့တေချာအောင်လို့ဒီမှာ application နေရာမှာ TV Paint animation template ဆိုတာပြရမယ်နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့တွဲချင်တဲ့ TV Paint software ဒီ user virus မဟုတ်အဲ့တော့မှတေချာပြီဒီ TV Paint software ဆိုတာတေချာပြီဆိုတော့မှ run anyway နော်ခဏလေးစောင့်ပါသူ install လုပ်နေပါလိမ့်မယ်နော်ခဏလေးစောင့်လိုက်အကုန်လုံး minimize လုပ်ပြီးတော့စောင့်လိုက်ပါဒါဆိုတာသူ install လုပ်နေတာပါနော်โอเคအဲ့ဒီညာရင် install လုပ်ပြီးသွားမပြီးပါဘူးခဏလေးစောင့်လိုက်နော်သူကသူပွင့်လာလိမ့်မယ် install လုပ်ပြီးရင်ဒါဆိုလို့ရှိရင်ကျမတို့ install လုပ်တာအောင်မြင်သွားပါပြီကိုယ့်ရဲ့ set ထဲမှာ TV Paint software က install လုပ်ပြီးသားဖြစ်သွားပါပြီเนาะတကယ်လို့ဒါသူ့ဟာသူဖွင့်ပေးတာပေါ့เนาะတကယ်လို့မဖွင့်ပေးဘူးဆိုရင်တော့ဘယ်လိုလုပ်လို့ရမလဲမဖွင့်ပေးဘူးဆိုလို့ရှိရင်ဒီstep menu ဒီပေါ်မှာကိုက icon လေးပေါ်လာရင်တကယ်လို့ icon လေးမပေါ်လာဘူး step menu ကိုသွားဖွင့်လိုက်step menu ကိုသွားဖွင့်လိုက်ရင်ဒီမှာသူက TV Paint animation pro ဆိုပြီးပုံနေရအောင် program အသစ်ကလေးနေတယ်เนาะအဲ့တော့အဲ့ကောင်ကြီးတစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်ကျမတို့သူ့အလိုလို automatically ဖွင့်ပေးသွားပါလိမ့်မယ်เนาะဒါဆိုလို့ရှိရင်ကျမတို့ TV Paint ကစပြီးတော့အလုပ်လုပ်လို့ရပါပြီအဲ့တော့ TV Paint ကိုစပြီးဖွင့်ပြီဆိုတာနဲ့ကျမကTV Paint ရဲ့သက်ဆိုင်တဲ့အခြေခံrun နဲ့ပုံစံမျိုးနည်းနည်းလေးပြောပြပေးမယ်เนาะအဲ့တော့ဒီမှာရှိတဲ့အဖြူရောင် area ပေါ့ဒီနေရာကဘာလဲဆိုရင်ကျမတို့ပုံတွေအကုန်လုံးဆွဲလို့ရတဲ့နေရာပေါ့เนาะကျမတို့ကြိုက်တာဆွဲလို့ရတယ်ဒီနေရာမှာเนาะဟုတ်ပြီအဲ့ဆွဲထားတဲ့ပုံတွေအားလုံးကိုကျမတို့ကပြန်ဖြတ်ချင်တယ်ဆိုရင် keyboard ကနေ backspace တစ်ချက်နှိပ်ပေးပါเนาะပြီးရင်ဒီကောင်ကြီးကထိုင်လိုက်အဲ့တော့ကျမတို့ဆွဲထားတဲ့ပုံတွေအားလုံးဘယ်မှာမြင်ရမလဲဆိုရင်ဒီ timeline ပေါ်မှာမြင်ရမယ်ပေါ့နော်အဲ့တော့ကျမကဒီမှာပုံတစ်ပုံဆွဲလိုက်တယ်ဟုတ်ပြီနော်အဲ့ပုံကိုကျမကအမိန်ဖြော့ခြင်းနဲ့ opacity ချခြင်းနဲ့ဆိုရင်လွယ်လွယ်လေးပါပဲဒီမှာ100%ဆိုတဲ့ဟာရှိရယ်နော်အဲ့100%ဆိုတဲ့ဟာလေးကိုဖိပြီးတော့နောက်ကိုဆွဲလိုက်လို့ရှိရင်ဒါတော့မှိန်သွားလိမ့်မယ်သူ့ကိုဖိပြီးတော့အရှိကိုဆွဲလိုက်မယ်ဆိုလို့ရှိရင်သူဒီဒါ opacity ကိုချတာပြတာပေါ့နော်ချတာတင်တာနော်ဒါဆိုရင်အမိန်အဖြော့ကိုကစားတတ်မိထင်ပါတယ်
ပြီးလို့ရှိရင်ဒါကကိုရှောက်ဆွဲတာပေါ့နော်ပုံရှောက်ဆွဲတယ်။ ကဲအဲ့တော့ဘာနဲ့ဆွဲမလဲဆိုရင်ဒုတိယအနေနဲ့ဒီအပေါ်က main band နေဆွဲတာလေးရှိတယ်။အဲ့ main band နေဆိုတဲ့အကွက်ကလေးကလေစစဖွင့်ခြင်းညာတော့ automatically ပါတာပေါ့နော်။ပါတော့သူ့ထဲမှာထိပ်ဆုံးမှာရှိ S ပုံလေးအဲ့ S ပုံလေးကိုဖွင့်ချလိုက်ရင်အဲ့မှာသူက point dot stroke fill stroke ဆိုပြီးဒါမျိုးတွေ့နေတယ်။အဲ့ပေါ်မှာကျမတို့သုံးတာ stroke ကိုသုံးတာပေါ့နော်။ stroke ကိုသုံးတယ်။အဲ့တော့ stroke ကိုဖွင့်လိုက်တာနဲ့သူကဒီအောက်မှာဒီ score bar လေးကိုဆွဲကြည့်မယ်ဆိုရင်သူနဲ့ပတ်သက်ပြီးတော့ကျမတို့ရွေးလို့ရတဲ့ပန်လေးတွေတွေ့နေမယ်။ဟုတ်ပြီနော်။မခဲတဲ့ရှိရဲ့။ခဲတဲ့ဆွဲကြည့်မယ်နော်။ဒါခဲတဲ့။ဒါဆိုလို့ရှိရင်ဆေးဘူးပေါ့နော်။ဆေးဘူးဒါဆိုလို့ရှိရင်ဖောင်တင်ပန်လိုမျိုးသဘောမျိုးပေါ့နော်။ဒါလေးကတော့ကျမတို့ရိုးရိုးပန်ပေါ့နော်။ရိုးရိုးပန်ဒီကကျတော့brush pen ဒီမှာ water color လိုမျိုး brush တွေလည်းရှိပါတယ်။ဒါပေမဲ့တခြားပိုရှိတဲ့ဟာလေးတွေနောက်မှအသေးစိတ်ပေါ့နော်ကျွန်တော်အသေးစိတ်ပြတဲ့ tutorial လေးတွေမှာထပ်ပြီးပြပေးလို့ရပါတယ်ဒီမှာဆိုလို့ရှိရင်လည်းအသေးထပ်ထည့်လို့ရတဲ့ brush လေးရှိရပေါ့နော် okay အလောလောဆယ်မှာတော့ကျွန်တော်တို့ကဘယ် brush လေးကိုသုံးမလဲဆိုတော့အခုပြန်ဖြတ်မယ်ဆိုရင်တော့ keyboard က brush လေးကိုတစ်ချက်ပြန်နှိပ်လိုက်ပါနော်လောလောဆယ်ကျွန်တော်တို့လက်ရှိ project မှာသုံးတာကတော့ဒီခလေကောင်က brush pen brush နော်အဲ့ကောင်လေးနဲ့ပဲကျွန်တော်တို့ line တွေအားလုံးကောက်သွားမှာဖြစ်ပါတယ်အဲ့တော့ကိုကအိမ်မှာပေါ့နော် digital pen tablet ရှိရဲဆိုလို့ရှိရင်ဒါမှမဟုတ်ကျမတို့ကထောက်ပံ့နေဖြစ်စီ pen tablet လေးရှိရဲဆိုရင် pen tablet လေးကအဖိအဖို့ရတယ်အဲ့တော့အဖိအဖို့ကိုလိုချင်တယ်ဆိုလို့ရှိရင်ဒီ site နေရာမှာ pressure ဆိုတာလေးကိုရွေးပေးရပါတယ်ဒီမှာ pressure ပေါ့နော်အဲ့ဒါဆိုဒီမှာ P လေးဖြစ်နေရလိမ့်မယ်ပြီးရင် power ဆိုတဲ့နေရာမှာ C နန်းရွေးပေးရလိမ့်မယ်ဘာလို့ဆိုတော့ကျမက pressure ကြီးပဲအမြင်နဲ့မရွေးဘူးဆိုတာလေ pressure ကြီးပဲရွေးလို့ရှိရင်လည်းဒါကျမကလောလောဆယ်မှာတော့ဒါဒီမှာပြဖို့မလွယ်သေးဘူးပေါ့နော်ကျမလောလောဆယ် mouse နဲ့ပဲလုပ်နေတာဖြစ်တဲ့ကြောင့်မို့လို့နောက် tutorial ကြရင်ကျမဒါလေးကိုအသေးစိတ်ပြန်ပြပြပေးပါမယ်လောလောဆယ်မှာတော့ကျမတို့ဒီ brush pen လေးကိုသုံးပြီးတော့ဆွဲနေပေါ့နော်ဒါလေးကိုသိရပါမယ်အခုကျမပုံလေးတစ်ပုံဆွဲလိုက်မယ်ကဲဟိုလက်ရှိကြည့်နေတဲ့လူကြီးလည်းပုံလေးတစ်ပုံဆွဲကြည့်ပါနော်အခုတော့လက်ရှိပန်းပွင့်လေးပေါ့နော်ပန်းပွင့်လေးဆွဲကြည့်မယ်ဒီမှာပန်းပွင့်လေးတစ်ပွင့်ဆွဲကြည့်လိုက်တာပေါ့နော်ဒါ mouse နဲ့ပဲဆွဲနေတာပေါ့နော် okay အဲ့ဒါပန်းပွင့်လေးရပြီဆိုလို့ရှိရင်ဒီပန်းပွင့်လေးကိုကျွန်မကဒီ file လေးကိုတင်ထားခြင်းတယ်အဲ့ဒီကကျရင် file လေးက save project เนาะ save project ဆိုပြီးတော့ဘယ်မှာတင်မလဲဆိုတော့လောလောဆယ်ကျွန်တော် desktop မှာအရင်သွားတင်မှာပေါ့နော်ခဏလေးစောင့်လိုက်ပါdesktop မှာသွားသိမ်းမယ်ဆိုရင် desktop ကိုနှိပ်လိုက်နှိပ်ပြီးတော့flower ပေါ့နော် flower ဆိုပြီးတင်လိုက်မယ် okay ပြီးရင်ကျွန်မ TV page ကိုပိတ်လိုက်Okay အဲ့တော့ဒီ desktop ပေါ်မှာကျွန်တော်ခုနကတော့တင်ထားတဲ့ပန်းပုံလေးရှိလားတွားကြည့်ရအောင်နော် flower ဆို F လေးကိုနှိပ်လိုက်မယ်အဲ့တော့ဒီမှာတွေ့လားကျွန်တော်တို့ file လေးကျွန်တော်တို့ပထမဆွဲထားတဲ့ file လေးအဲ့ file လေးကိုတစ်ပတ်ကလေးနှိပ်လိုက်ပါအဲ့ဆိုရင်သူကဒီဟာနဲ့ဖွင့်မှာလားသူလာပြီးနေပေါ့နော် okay ခဏလေးနော်ဒီမှာ double click နှိပ်ပြီးတော့ဖွင့်လို့မရဘူးဆိုရင်ဒီ TP page ဝင်လေးရတယ်ပြန်ဖွင့်ပါနော် TP page file ကိုပြန်ဖွင့်မယ်ပြန်ဖွင့်ပြီးရင် file ထဲကနေပြီးတော့file ထဲက open ဆိုပြီး desktop မှာ flower ဆိုတာလေးသွားရှာပါ F video နှိပ်လိုက်ဒီမှာ flower တွေ့နေမယ်နော်ပြီးရင် okay လို့ပြောလိုက်ဒါဆိုကျွန်တော်တို့ခုနကတော့ဆွဲထားတဲ့ပုံလေးပြန်ရမယ်Okay အဲဆိုရင်ဒီလောက်ဆိုရင် TV page ကို install လုပ်တာနဲ့စပြီးတော့ပုံလေးဆွဲကြည့်မယ်စမ်းသပ်ကြည့်မယ်ဒီနည်းလမ်းကိုသိလောက်ပြီးထင်ပါတယ်နော်အဲ့တော့နောက် tutorial ကြာလို့ရှိရင်ကျွန်တော်အသေးစိတ်ကျွန်တော်တို့ဘယ်လိုမျိုး line တွေကောက်လဲဆိုတာကိုနောက် tutorial မှာထပ်ပြောပြပါမယ်အဲ့တော့ကျေးဇူးတင်ပါတယ်